Ikuye Sangita. Yue Usura, Tanoro Yakwe, Namedi Kondik had Kubobia. May Madia would you be able to maintain on the Abbey Lurum Timanevia? Tanor Shimbiabame. Sano, Tanoro Yakwa Massian and Neboro, be a cocaluia ninchin. Tiakwa Manibare, Lubion and in Lum Yellow Ninch in Dari. Tanoro Yakogale, Surali Roshida Poli. Lungeria, Nissin Yakwe, so where she be. May Maria, Nissin Yantilashi de Yakwa. Baby day. ท่านเตมอมยูซงงาบ่ติมียาวเนตุติมยาเนยักกั่วกะลียอคุยบ่มยาเนยักกั่วอลุคันลายเอะอะมะซงงาเซ่แท้จ่อมะเทนายยักกั่วยีตุ้มเยเตติเป็นข่มยาวตู้ราโรไอ้ตาจิ้นตู้ราโรเยสีแลต้นราโรสวยจนเราเยกั่วเทดาลาชาลุ่ฉินเนลูเรียตะตันลาชินีรอบียักกั่วกาลูเรียเน่ฉินนาบ่ออะตันเนเนยาเลลูจีเรียแลลั้นเท่มาจาทูญะเนคินมาแช่ยัตตา မိမရီနဲ့ဆင်းနိုင်လာမှရံဖြစ်အဲ့လိုချစ်ဖို့ကောင်းတဲ့ရက်ွက်ကလေးပါကျွန်တော်ကတော့ကျွန်တော်ရက်ွက်ကလေးကိုချစ်တယ်ဗျလူဆန်တဲ့လူတွေနေတဲ့နေရာကလေးလို့ထင်တယ်နေ့စဉ်ရင်ခုန်တန်တွေရောအန်ထုံနေရာတဲ့ရက်ွက်ကလေးလို့ထင်တယ်ဒါနဲ့ရည်ရွယ်ဦးလို့ပြောင်းလာကြရောသူတို့အိမ်ပြောင်းလို့ပစ္စည်းတွေတည်ကြတော့အဲ့ဒီလူကျန်းတွေထဲမှာကျွန်တော်လဲပါတာပေါ့ဘီရိုကြီးတွေကတင်းတွေကလတ
ော့လုံနေတဲ့ကောင်တွေအားလုံးစက်ကပ်ပိုင်းတွင်တက်ကြွသွားကြတာမပြောနဲ့တော့အလေးပင်ဆုံးဆိုတဲ့ပစ္စည်းတွေကိုကြည့်အလူရဲ့ဝိုင်းမှကြတော့တာကျွန်တော်လည်းလေးဆုံးတစ်တားကြီးတစ်လုံးကိုကျုံးမာတာပေါ့စိတ်ထဲမှာပေါ့ပေါ့ကလေးလိုပဲခံစားရတယ်ကျွန်တော်တို့အားလုံးယောက်ျားဆိုတာဒါပဲဆိုတော့ကိုယ်တည်တဲ့ပစ္စည်းတွေနဲ့ပြချင်စဲအလူလိုဖြစ်လာကြတာရွယ်ဝကိုချောတယ်လို့တော့ကျွန်တော်မပြောချင်ပါဘူးဒါပေမဲ့ရင်းနေဗျသူ့စပင်နေကသူ့ချစ်တဲ့လုံးနာထီရှိတယ်ဗျသူ့နာမည်ကြီးတာလည်းဒါပါပဲသူ့လမ်းလျှောက်သွားရင်ဒီစပင်နေကြောင့်သူ့ကိုလှဲမကြည့်တဲ့ဖြစ်တဲ့သူမရှိသလောက်ပဲသူ့စပင်နေကအလုံးကြီးကြီးပြီးတော့ဖြောင့်စင်းပြီးနှက်မောင်နေတာပဲဗျသူ့စပင်နေကိုနှစ်ဖက်ခွဲပြီးချစ်ဆက်ပြီးချစ်ထားရင်အဲ့ဒီစပင်နဲ့လည်းလူရရတဲ့လေပဲကိုရစ်ပြီးတက်လို့ရတယ်ဒီတိုင်းကြောမှချထားပြီးလျှောက်သွားရင်လည်းသူ့စပင်နေကိုသူ့ခါကနိုင်မနိုင်ပါမလားလို့ကျွန်တော်စိုးရိမ်မိတာအခါခါပါပဲရွယ်ဦးကလည်းသူပါလာတယ်လေဆိုတာသူ့ကိုသူတိတယ်ခင်ဗျအဝိဇ္ဇာကိုရိုးရိုးရင်းရင်ကလေးဝတ်ပြီးသူ့စပင်နေကိုတနည်းတစ်မျိုးမရိုးရအောင်အမြဲတမ်းပြင်ပြီးလမ်းထွက်လေရှိတယ်မိန်းမတစ်ယောက်ဟာကိုပါလာတယ်ဆိုတာကိုတိဖို့လိုတယ်လို့ကျွန်တော်ထင်တာပဲသူ့သားကြီးကတော့ညွညွဆိတ်ဆိတ်မှလက်မောင်းမှလည်းအမွေးလေးတွေခက်ရည်ရည်နဲ့ဒါပေမဲ့နူးညံ့မှုရှိမယ်ဆိုတာတော့တတန်းချီလောက်လောင်းချင်တယ်ဗျသူတို့အိမ်ကအိမ်နာချင်းကိုလည်းကျွန်တော်ပဲတူးတာပါအောင်တိုးကတော့ကျွန်တော်အဖော်ပေါ့လေပြီးကလေးမော်လိုက်မြေကြီးတူမြေတယ်လိုက်ပေါ့အဲ့ဒီမှာခဏနာတော့သူကကျွန်တော်တို့အေးနှစ်ပလင်းလာပြီးတယ်ကျွန်တော်တော့ရင်တုံပန်းတုံကြီးကိုဖြစ်သွားတာပဲကို့ဘကိုလည်းဘာကြောက်မှန်းတော့မသိဘူးအယံဝမ်းနေသွားတယ်ဒီလိုကြီးဆိုင်တာမျိုးတစ်ခါမှမခံဘူးလို့လည်းဖြစ်ချင်ဖြစ်မှာပေါ့ရည်ရွယ်ဦးလာပြီးတဲ့အေးပလင်းကိုလှမ်းယူတော့ကျွန်တော်အသက်ကိုအောင့်ထားမိတယ်ကျွန်တော်ပါဇက်ကအယံနံသူရသွားမှဆိုလိုပါနောက်ကိုအရင်မတောက်တော့ဘူးလို့ကျွန်တော်ကိုကိုကျွန်တော်ဆုံးဖြတ်လိုက်တယ်။ဒီလိုပါပဲဗျာ။ယောက်ျားလေးတွေကအချင်းနဲ့တွေ့ရင်ကိုဘက်ကအရင်ဆုံးရှုံးကြစမြဲမဟုတ်လား။ကျွန်တော်ကအေးပလင်းကိုငိုင်ကင်ပြီးငိုင်နေပြီမဲ့အောင်တို့ကတော့ရွှွန်စေးလေးပေးနေတဲ့သူ့လက်ချင်းနဲ့အေးပလင်းကိုအားရပါရမော်တယ်။ထဲကောင်ပေးတောက်လီကွာ။ကျွန်တော်သူ့ပေးထားတဲ့အေးပလင်းကိုရွှွန်စေးလေးပေးနေတဲ့လက်နဲ့မတောက်ဝုံဖြစ်နေတာ။လက်စေးကြိုက်ရလည်းပဲရှိမှာတော့။တွားလည်းမတောက်ချင်ဘူးဗျာ။အဲ့ဒါနဲ့ကျွန်တော်လုံချီကိုပလင်းနဲ့လက်ချာမှခံပြီးမော်ရတယ်။အဲ့ဒီအေးလက်ချောင်းတည်းကနေဖြတ်စည်းသွားတဲ့ကကျွန်တော်သိလိုက်တာတော့ကျွန်တော်သူ့ကိုချစ်နေမိပြီဆိုတာပဲ။ခဏနာရင်ထမင်းစားကြရအောင်နော်။ကြာ။ခဏနာရင်ထမင်းစားရအောင်လို့။ဟာရပါတယ်ကျွန်တော်တို့ကိုပါတာကိုပဲစား။အိုးမဟုတ်တာ။ရွယ်ကအားလုံးချက်ပြီးပြင်ပြီးနေပြီ။ဒီမှာပဲစားကြပါမလုပ်ပါနဲ့။သူကနောက်ဖေးပေါက်ကအကိုလေးတစ်ပိုင်းထွက်ပြီးပြောတာပါ။ကောင်းငဲ့တာတော့စပင်နေကဘေးမှာတွဲလဲကြာလို့သူ့ပြောကကျွန်တော်မျက်လုံးဖောက်ပြီးနှလုံးသားထဲရောက်သွားတာပဲ။သူကအိမ်ပေါ်မှာစားဖို့ခေါ်ပေမဲ့ကျွန်တော်တို့ဘယ်စားဖို့မှလဲဗျာ။ရေပြင်မှာပဲစားဖို့တော်တော်တောင်းပန်ယူရတယ်။ဟင်းကစက်သားနဲ့ပူသည်။ငဖယ်ငဆုပ်ချက်နဲ့အပြဲခြောက်ကောင်ရုပ်တည်ချက်နဲ့ကြော်ထားတာ။ကျွန်တော်တို့နေ့အောင်ထမင်းနှလုံးချက်ကိုကောင်းအောင်စားတာကိုရေပြင်ဦးကအရန်ဝမ်းသာနေလေ။ဒီရကောင်တွေကအိမ်မှာဆိုမြင့်ကြော်လို့ဘဲဥချင်ဟင်းတို့လောက်တော့နိုင်နိုင်ကောင်းနေမဟုတ်လား။နိုင်ဝဲလောက်နဲ့ပြရောက်သွားတယ်ပဲဆိုပါတော့ဗျာ
တင့်ကြောင်ရွယ်ဝကနာမည်ကြီးသွားတာပဲတခြားရုပ်ကောက်ကောင်တွေလည်းကျွန်တော်တို့ကိုတိတ်မနေကြတော့ဘူးဗျအထူးသဖြင့်ရွယ်ဦးနဲ့တလန်းနဲ့နေလည်းကျွန်တော်နည်းနည်းလေးစားလာကြတယ်ကလီယိုပက်ထရာကြောင့်သူ့နိုင်ငံနာမည်ကြီးသလိုပေါ့ဗျာဒါကြောင့်ရွယ်ဦးကိုကျွန်တော်တို့ရက်ကွက်ရဲ့ဂုံတိတ်ခါလို့ကျွန်တော်ပြောတာပေါ့ကျွန်တော်အကြောင်းလည်းပြောရအောင်မယ်ပြောရမယ်ဆိုတော့နည်းနည်းလေးရပါအမေဆုံးသွားပြီးတော့ဖေဟာနောက်မေးမတယောက်ထပ်ယူတယ်ပြီးတော့ဖေရောက်သွားမှမသိတော့ကျွန်တော်ကအတော်နဲ့နေရတယ်အတော်နဲ့သူ့ယောက်ျားလည်းနေတိုင်းအောင်ရံဖြစ်တယ်ဗျသူတို့ရံဖြစ်စရာအကြောင်းအရာတနေ့တနေ့ကုန်တယ်လို့မရှိဘူးရံဖြစ်နိုင်ဆုံးနော်ဘယ်ဆုပေးရင်သူတို့ကလည်းတခြားလူရစရာအကြောင်းရှိမှာမဟုတ်ဘူးကျွန်တော်ကစာမညံ့ပေမဲ့ပညာရေးကရှစ်တန်းနေပဲဆုံးသွားတယ်ကျွန်တော်ကျောင်းဆက်မတက်တော့ဘသူကမှပါမှလည်းထွေထွေထူးထူးမအံ့ဩကြမပြောကြပါဘူးအတော်ကတော့ဒါဆိုလဲရေစီလဲတွန်းပေါ်လို့ပြောတယ်16နှစ်မှထောင်နှစ်နှစ်ကြာတယ်ပေါင်းတင်ကားလို့အိမ်ဝင်ဖောက်တဲ့စီမှာပစ္စည်းတွေတည်ပြီးတဲ့အမှုနဲ့တခါတည်းတမ်းမိတာ哦။ထောင်ကားထွက်လာတော့ကျွန်တော်ရိုးရိုးပဲနေဖို့ဆုံးဖြတ်လိုက်တယ်။ဒါပေမဲ့ပုံဝင်ကျန်တမျိုးပြ။ကျွန်တော်လန့်နေကြတယ်။လူမိုက်လုံလုံဖားလုံလုံဆက်ဆန်ကြတယ်။အချို့ကောင်လေးတွေပါလို့ဆိုကျွန်တော်ကိုကျွပီးရက်တိုက်တာတော့ခွင်ကြီးတောင်းတာလို့ရှိတယ်။တခြားရက်ကောင်ကနည်းနည်းမိုက်တဲ့ကောင်တွေကလည်းကျွန်တော်ကိုကျွကြတာနဲ့ကျွန်တော်လည်းမိန်မီလူမိုက်လုံနေခဲ့တာ။တခါတလေထိုးရချက်ရတာလေးတွေမိုက်ကြီးခွဲရတာလေးတွေလည်းရှိတာပေါ့။ဒါလည်းအကူညီလို့မှပါကျွန်တော်ပါသားဆိုရင်တော့ကြုံရအလုပ်ကလေးလုပ်ညနေဘီကလေးတော့အတော်တို့လင်မယားရံဖြစ်တာနားထောင်ပြီးအိတ်တာများပါတယ်အခုတော့အဲ့ဒါတွေကိုလုံးလုံးတော့မလုပ်ချင်တော့တာပါဗျာအချစ်ဆိုတာလူဘဝလူညံ့အောင်ပြပြထိန်ချောင်းတဲ့အကောင်းဆုံးဆေးမဟုတ်လားသူ့ကိုချစ်ပြီးကလေးကကျွန်တော်ကကိုယ်တိတ်ခါရှိနေချင်တယ်နူးနူးညံ့ညံ့နဲ့ရီရီမွန်းမွန်းလည်းဖြစ်ချင်နေတယ်သူ့ကိုစော်ကားတဲ့သူမရှိသေးဘူးလူမိုက်မလုပ်တော့ဘူးလို့လည်းဆုံးဖြတ်ထားတယ်ဒါပေမဲ့ထိုင်နေကြသင်္ကန်းကျုံးမှုတာကလည်းဖေးဆိုင်မှာတော့ကျွန်တော်ထိုင်ပါတယ်ဒါကလည်းအကြောင်းတစ်ချက်ရှိတယ်ရွယ်ဝကဘူတာကားခဲ့ရနေကြောင်းသားကိုကားစီတက်တော့သူ့ကိုတွေးချင်မြင်ချင်တာရဲ့သူ့ကိုနှောက်ရှက်မဲ့သူရှိရင်အကူအညီပေးချင်တာရဲ့အကြောင်းပါဒုတိယချက်ကတော့မအောင်မြင်ပါဘူးသူ့ကိုနှောက်ရှက်မဲ့သူမရှိသလောက်ပါပဲသူ့လိုက်လူတွေက view design နဲ့အကူအညီပေးချင်ကြသူတွေများပါတယ်သူ့စပယ်နေကိုမြင်လိုက်ရင်ပဲလူတော်တော်များများလိမ်မာရင်ကြီးသွားကြတယ်သူကတစ်ချက်ကြည့်လိုက်သေပြီပေါ့ဒါပေမဲ့ကျွန်တော်ကတော့သူ့ရဲ့လှုပ်ရကိုရံတော်ဖြစ်တာလက်မလျှော့ပါဘူး။ဒီနေ့ကျွန်တော်လည်းဖေးဆိုင်အထွက်သူကကြောင်းတက်ဖို့ကားကြီးကိုလာလမ်းမှာဆုံးကြတော့သူကကျွန်တော်ကိုကြည့်ပြီးခေါင်းလေးတစ်ချက်ငယ်လို့ပြုံးပြတယ်ဗျာ။ကျွန်တော်သိပြီပေါ့။အဲ့ဒီပြောဆိုင်မှာထိုင်နေတဲ့ပေါ်ရီကလည်းမြင်သွားတယ်ဆိုတော့ကျွန်တော်လည်းနည်းနည်းနဲ့မှကြည့်သွားတယ်။ဟိုလူကစဒီလူကမေးပေါ့ဗျာ။ဘွားမှာဒီလောက်တစ်ခါမှမချိုးမင်းခဲ့ဘူးပါအောင်။အဲ့ဒီနေ့တနေ့လုံးကျွန်တော်ဆရာကြီးပဲ။ပူဆူသွားတာနောက်3ရက်လောက်ကြာတော့သူကကျွန်တော်ထိုင်နေတဲ့လက်ဖေးဆိုင်ရှစ်တက်တက်မှာရက်ပြီးကျွန်တော်ကိုခေါင်းငိမ့်ခေါ်တယ်။ဒါလက်လိုပဲဗျာလူတကောလုံးတုံသွားတာပဲ။ဘူတာမှာဆူညံနေတဲ့အတန်ကြီးအားလုံးကျွန်တော်ကဘာမှတိတ်သွားတယ်။ကျွန်တော်ကညှို့တမိနေတဲ့သားကောင်လုံးသူ့ရှေ့ကိုရောက်သွားတယ်။မျက်လုံးတွေအများကြီးကကျွန်တော်ကိုကြည့်နေမှန်းသိတော့ထူပူပြီးဘာတွေဖြစ်ကုန်မှန်းကိုမသိတော့ဘူး။ထေချာတော့ကျွန်တော်ကမှဒီလိုလူတွေအများကြီးအကြည့်ခံရတာဒီတစ်ချိန်ပဲရှိပါတယ်။နှက်ဖြန်အားလာရင်ဗျာနှက်ဖြန်အားလာလို့ဟုတ်ဟုတ်ကဲ့သူကခေါင်းတစ်ချက်ညိမိပြုံးပြတယ်ရေရေတုံလုံးတော့စကားပြောတွေပါနေလဲမမှန်ချင်တော့ဘူးဗျာအိမ်ရှိကအုံးမြင့်ကြီးတူးပြစ်ချင်တော့နှက်ဖြန်လာခဲ့နော်ကျွန်တော်ခေါင်းပဲညိမ့်ပြလိုက်မိသလားဟုတ်ကဲ့လို့ပဲပြောလိုက်မိသလားမမှန်မိတော့ဘူးဗျာတစ်ချက်ပြုံးပြီးသူထွက်သွားတာပဲမှန်မိတော့တယ်ကျွန်တော်ဆိုင်ထဲကိုပြန်ဝင်တော့ကျွန်တော်တို့ဝိုင်းကဆူညံသွားတာပဲဝိုင်းဝေးလိုက်ကြတာလဲဆုံးလို့ကျွန်တော်ကလည်းအုံးမြစ်တူဖို့ကိစ္စကိုတားထားပြီးနှက်ပြသူ့အိမ်ကိုလာခဲ့ဖို့ခေါ်တယ်လို့ပဲပြောတော့အာလုံးအံ့ဩကုန်ကြတာပေါ့ကြားတဲ့သူကလည်းကြားလိုက်တယ်လို့ထောက်ခံကြတော့ဒီစကားကပဲတရားဝင်ဖြစ်သွားတယ်တချို့ကလည်းချီကျူးကြအကြံဉာဏ်နေပေးကြတယ်တချို့ကလည်းမနာလိုတဲ့မျက်လုံးနေနဲ့ကြည့်ကြပေါ့လေရွယ်ဦးကဒီဘူတာကားခဲ့မှာသူ့ကိုမှစကားပြောတာမဟုတ်တော့ဒီနေ့အတွက်တော့ကျွန်တော်ကဟီးရိုးပေါ့ပြောရင်ပြောရင်နောက်ဆုံးအစင်နဲ့နေပါတယ်တွင်းနေနဲ့သူ့ဘက်ကပိုင်းခိုးပြီးกว่าဆိုတဲ့အစင်ထီရောက်သွားတယ်။ကျွန်တော်လဲစကားတစ်ခုညာရင်နဲ့ဘေးကအထင်ကြီးမှုမှာကိုကိုကိုသူတို့ပြောတဲ့အတိုင်းဖြစ်နေတယ်လို့ထင်သွားတယ်။လူဆိုတာလဲကိုကိုကိုညာရင်နဲ့ဘွားကိုနေပြအောင်လုပ်နေတဲ့တတော်မှာမဟုတ်လား။နောက်နေ့ကျတော့ပစိန်တလက်ငန်းပြတလက်နဲ့သူတို့အိမ်ကိုသွားရတယ်။အိမ်ရှိခြံတောင်ကခုတ်ပြီးသားအုံးပင်ရဲ့လက်ကျန်အမြင့်ကြီးကိုဖြိုးရတယ်။ပြင်ပလိုက်တာပြောနေတော့ခုံရတူးရအခက်ဆုံးကဝေယုံပင်မြည့်ရအုံးမြည့်ရမဟုတ်လားသူ့ကိုလည်းမတွေ့ရပါဘူးသူ့ဖိအင်းနဲ့တွေ့ပြီးအလုံးလောက်ရတာ
အဖိုးကြီးကခဝဝပူပူခင်တူတူနဲ့ခင်ဗျစကားပြောရင်လည်းနည်းနည်းစဉ်းစားပြီးမှပြောတတ်တယ်အိမ်ကြောင်တော့မတွေ့ပါဘူးခုမှပဲတွေ့ရတာပြင်ပန်းလာတော့မပြောနဲ့တော့ဗျာသူ့မျက်နှာတစ်ချက်တွေ့ရင်တော့မောပြေသွားမလားပဲထိုင်မဲ့သူထွက်မလာပါဘူးထမင်းစားချိန်ရောက်တော့လေထမင်းစားလာမခေါ်ပါဘူးကျွန်တော်ကတော့ခုတ်ပြတူးပြဖဲ့ပြရတာကိုမောလို့ထိုင်မဲ့လက်ဖက်တော့တပွဲနဲ့ယူနီအိုတူတော့ရောက်လာပါတယ်ကွန်တရာကြီးတမုံနဲ့ကိုပြဝေးကသူတုတ်ပေးတာနေမှာပဲဆိုပြီးဒဇွန်စားလိုက်ဇီကနေအုံးမြင့်ကြီးကိုပေါက်ချလိုက်နဲ့ကင်ပြစ်လိုက်တာနေ့လည်းနှစ်နိုင်လောက်မှအားလုံးရှင်းသွားရောဘလောက်ပြရမလဲကွာဖိုးရနည်းနည်းအားနာနေတဲ့လေတန်နဲ့မေးပါတယ်ကျွန်တော်ကလည်းဘာပြောရမှန်းမသိဘူးကြီးကိုဖြစ်နေတခြားလူဆိုရင်တော့တထောင်လောက်ပြစ်တောင်ပြစ်လိုက်မှာပေါ့ဒါပေမဲ့အခုတော့ငွေဆိုတဲ့ကိစ္စကျွန်တော်အကောင့်ထဲရောက်မလာဘူးဖြစ်နေတာမို့ဘာပြောရမှန်းကိုမသိဘူးနေပါစေဦးလေးရကျွန်တော်ကကူညီတာပါဟာဟုတ်တာကွာဒီလောက်ပြင်ပန်းတဲ့ကိစ္စကြီးကိုပြောပါကွာကျွန်တော်ကကူညီတာပါ तू อ่ะအာနာကျွန်တော်อ่ะအာနာ ਨੇ နှစ်ယောက်လုံးနေချလဲလိုက်ပြီးနောက်ဆုံးဖိုးရကျွန်တော်ငွေ2000အတင်းထိုးထည့်ပေးတယ်အဲ့ဒီမှာねကျွန်တော်တန်ဖိုးနဲ့ကျေးဇူးကွာသွားတာကွာသွားမှန်းကိုသိတာငွေနဲ့စေတနာရင်ကဘလောက်ကွာတယ်ဆိုတာသိသွားတာကျွန်တော်အဲ့ဒီငွေ2000ကိုအတင်းပြန်ပေးပြီးထွက်လာခဲ့တယ်ဟုတ်တယ်လीကျွန်တော်လိုချင်တာငွေ2000မှမဟုတ်ပဲကျွန်တော်ကသူ့သမီးရွေဦးနဲ့ပတ်သက်စေနာရှိတယ်ဆိုတာပဲသူတို့သိစေချင်တာစေနာရဲ့အင်အားတစ်ခါတစ်ခါမှငွေထဲအစွမ်းထက်တယ်မဟုတ်လားနောက်တနေ့ဘူတာကားကြီးမှရွေဦးကားလာစီတော့ကျွန်တော်လှည့်အောင်ကြည့်ပါဦးကျွန်တော်ထင်ကြီးနေတယ်ပေါ်တာတချို့ကဘာသဘောလဲပေါ့လေဒါကတော့သူ့တိတ်ခါကိုယ်တိတ်ခါပေါ့ကွာလို့ကျွန်တော်ဖြေလိုက်တယ်ဒီတော့မှဒီကငွေလဲထားကြသွားကြတယ်အိမ်နောက်ပိုင်းတည်ရတာဖိုးရတင်းမောသားတဲ့အိမ်ပြောင်းလာတော့မပါပဲခုမှတင်းမောပွားဆင်းလာတာဆိုပဲသူကပူပူပွားဆိုတော့သူ့ရက်ကွက်ကတင်းမောတီးလို့ညီပေးကြတယ်ကျွန်တော်ကတော့တိတ်ကျင်နေတဲ့ပုံစံနဲ့ငါရှိမှမခေါ်နဲ့ကွာဆိုတော့ဟိုကောင်တွေလည်းညင်သွားတာပါပဲနောက်တစ်ပတ်လောက်ကြာတော့ကျွန်တော်မျောလင့်ထားတဲ့ကိစ္စကကံကောင်းထောက်မှသာဖြစ်လာတယ်ကျွန်တော်ဘူတာဆိုင်မှာထိုင်ပြီးရွယ်ဦးလာငေးကြီးကိုစောင့်နေတော့အောင်တော့ပြေးဝင်လာပြီပေးမင်းကမလေးဟိုဘက်လာအောင်နေလိုက်ပြဿနာရှာနေတယ်။အောင်တို့စကားတန်ဆုံးတာနဲ့ကျွန်တော်ခွေးချီကုံကောက်ဆွဲပြီးပြေးထွက်သွားတာပဲ။လမ်းမှာတွေ့ရတာမဖွင့်မရပါ။ဟိုဘက်လာမင်းတန်းဆိုတဲ့ကောင်ရွေဦးနောက်ကက်ပြီးစကားတွေတွတ်တွတ်ပြောလို့။နောက်မှလည်းလူမိုက်လို့သူတို့ကိုသူတို့ခေါ်သူတော့ရောက်ကကတ်လိုက်လို့။ရွေဦးကတော့ကြားလိုက်ခံရတဲ့တမင်မလေးလိုပဲ။ကျွန်တော်လက်ထဲကခွေးချီကုံမြောက်ပြီးအဲ့ဒီအုပ်စုတွေပြေးဝင်သွားလိုက်တယ်။ကျန်တာတွေတော့ကျွန်တော်လည်းတိတ်မမတ်မိတော့ပါဘူး။ထိုးကြ၊ရိုက်ကြ၊ဆွဲကြ၊အော်ကြနဲ့ဆိုတော့အချိန်တွေကရှုပ်ထွေးကုန်တာ哦။နောက်ဆုံးကျွန်တော်ခေါင်းငါးချက်ချုပ်ရတယ်။နှာခမ်းပေါက်ပြီးညာဘက်မျက်နှာပိတ်သွားတယ်။ဟိုဘက်ကလေးရောက်လဲဘဲခေးလိုက်မလဲ။တွားကျွတ်တဲ့ခေါင်းကကျွတ်၊လက်ကျိုးတဲ့ခေါင်းကကျိုး။ခေါင်းခွဲတာတော့အားလုံးပဲ။သူတို့ကစပြီးကျွန်တော်အမှုဖွင့်ပါတယ်။ကျွန်တော်စီးရုံရောက်ကြတဲ့ဟာရွယ်ဦးတို့ဖေကအားလုံးတောင်းဝင်ယူပါတယ်။စီဖိုးဝါခါအစားအကုန်စူပါတော့ဗျာ။ပြီးတော့သူ့သမီးကိုနှောက်ရှက်သူတွေကိုကျွန်တော်ဝန်ကူညီတာမို့နှောက်ရှက်မှုနဲ့ပြန်တရားဆွဲတော့မှဟိုဘက်ကရှော့သွားပြီအမှုပြင်းကြီးတဲ့ဖြစ်ကိုရောက်သွားတယ်ကျွန်တော်စီးရုံအစင်တော့တော်တော်နာမည်ကြီးနေပါပြီရွေဦးရဲ့ဖိုးရတော့သူ့ခြံထဲကအောင်မြင့်ကိုတပြားမှမယူဘဲတူးပေးရယ်သူ့သမီးရဲ့အချက်ကိုအတန်းနဲ့လဲပြီးကာကွယ်ရယ်ကြောင့်ကျွန်တော်တော်တော်လေးသဘောကျဥစားပေးပါတယ်သူ့သမီးကိုစောင့်ရှောက်ဖို့လဲကျွန်တော်အပ်ပါလေရောဒါနဲ့ကျွန်တော်လည်းရွယ်ဦးကားခဲ့အသွားပြန်ကိုရန်တော်ရာထူးကိုအော်တိုမက်တစ်ခန့်တန်းချင်းခံရတော့တာပေါ့ဗျာကျွန်တော်ကောင်းနေကြမှာတော့ကျွန်တော်ကပုံမြင်တဲ့ပုံလိုလိုသူရဲကောင်းလိုလိုနဲ့ပျော်မဆုံးဖြစ်နေကြတာခင်ဗျကျွန်တော်ကလည်းအရင်တော့ကတော့ခက်ပြပြနေတော့ပဲအနေထိုင်အောင်ထိန်နေရက်ွက်ထဲကကြုံရလောက်ကိုမလောက်တော့ပဲဦးဖောင်းတို့တွင်ကုန်မှဝင်လောက်တယ်ဒါတွေအားလုံးကရည်ရွယ်ဦးအတွက်ရည်ရွယ်တာဆိုပါတော့ကားခဲ့ကိုလိုက်ပို့ရတဲ့လမ်းမှာကျွန်တော်ကသူ့ရဲ့စပင်းနဲ့နားကကဲ့ပြီးလိုက်လာတယ်သူ့စပယ်နာကျွန်တော်ရင်ပန်းကိုဆွဲဆွဲရမ်းတက်တယ်ဗျာခါကလေးဆိုတတိလလွတ်ဖြစ်ပြီးသူ့စပယ်နေကိုဆွဲရပြီးရင်ခွင်ထဲထက်အားရပါးရပွေဖက်နမ်းပြလိုက်ခြင်းတဲ့အထိပဲစိတ်ကိုတော်တော်ကြီးကိုထိန်းထားရတာအိမ်မှာထွက်တဲ့ကာမရှိတဲ့ခါဆိုကျွန်တော်နဲ့သူကြံ့ရည်ဆိုင်မှာအတူထိုင်ဆောင်နေရှိတယ်ဟိုကောင်တွေကတော့လဖေးဆိုင်တွေကငင်းကျွန်တော်အားကြလို့ပေါ့ကျွန်တော်နဲ့တွေ့ခဲ့ကြတဲ့ကောင်တွေကလည်းရစ်တီလုပ်ပေမဲ့ဘာမှတော့ထမ်းနောက်ရှယ်ရတော့ပါဘူးကိတ်ကုန်လာတဲ့လမ်းမှာသူနဲ့ကျွန်တော်ကစကားပြောခဲ့ပါတယ်။ပြောပြကြရင်လည်းမမွေစကားတော့ပါပဲ။ကားသိမ့်ကြံမလားမသိဘူးတော့။ပက်စီရဲ့လူတွေကအများများတာပဲတော့။အကျွေးမရှိဘူးထောင်တန်ကြီးဖြစ်နေတယ်။
ကျွန်တော်ကတော့စရရစကားနဲ့တူဆိုတော့စပြောဖြစ်တာရှားပါတယ်တလုံးကသူလမ်းလျှောက်လိုက်ခလုတ်တိုက်ပြီးဟတ်ထိုးထိုးဖြစ်သွားတော့ကျွန်တော်ကသူ့လက်မအောင်လမ်းကင်ပြီးထိန်လိုက်ရတယ်အဲ့ဒီဒီစိန်ကလွယ်လို့သူ့တောင်ကျွန်တော်ထိရမ်းရှိပါဘူးနေဘူးလို့ထီးထုတ်ဆောင်ရအောင်ကျွန်တော်ကထီးရေးလွတ်တဲ့နေရာလိုက်ပြီးတဲ့ကောင်မှာဟုတ်တယ်လေတရားဝင်ချစ်သူတွေမှမဟုတ်တာထီးတဲ့အတူဆောင်လို့ပေ
်ပထမတော့ကျွန်တော်လည်းကြောက်နေတာပေါ့ဘာလဲသူ့အတွက်ပြီးတာယူလေကျွန်တော်ကဖြစ်ခနဲ့မြည်ပြီးကျွန်တော်ကခဏပျောက်သွားတယ်လို့မျိုးဖြစ်သွားတာမို့တော်တော်ကြာကြာကြီးသူ့ကိုငေးကြည့်နေပြီးတော့သူကစိတ်ဖြစ်တယ်လို့ဖြစ်သွားရင်ဒူပါလေယူပါဆိုနေမှာပဲယော့ကျွန်တော်တော်တော်ရင်နဲ့စာရိတ်ကိုလှမ်းယူရင်ဒီဇိုင်းနိုင်ပွဲတော့ကလမ်းထဲမှာပြတဲ့ဗီဒီယိုကားတွေကလေထီးတက်တာတွေလင်းပြန်ပေါ်ကခုန်ချတယ်လို့မျိုးကြီးရင်ထဲမှာဖြစ်နေမိတယ်။သတိရမိတော့မှသူ့ပေးတဲ့စာရိတ်ကိုအိတ်တဲတဲ့ရင်သူ့ကိုလည်းမကြည့်ရတော့လမ်းဖြီးရှောင်နေမိတာပဲ။ခေရလို့ကားထွက်သွားတော့မှကျွန်တော်လည်းဖိအဆိုင်ကိုရင်ဘက်ကအိတ်ကိုဖြင်းပြေးခဲ့တာပေါ့။အိုးရင်နေခုန်နေလိုက်တာမှပြောနေတော့ဆိုင်ရလို့တုံရင်နေတဲ့လက်တွေနဲ့ဆိုင်ကိုကြည့်လိုက်တော့ကိုဘီရစ်ရွယ်လို့လက်ရည်ဝိုင်းကလေးတွေနဲ့ရေးထားတာတွေ့တယ်။ကျွန်တော်လင်းပြန်ပေါ်ကပြုတ်ချနေတော့မယ်။ဆိုင်ကိုမဖွင့်ရဖွင့်ရနဲ့ဖွင့်လိုက်တော့မှဆိုင်တွေကတထောင်နဲ့လေးရထွက်လာနေပြ။ကျွန်တော်လေထီးမှုဝင်ပဲမြေကြီးပေါ်ဒီတိုင်းကျသွားတယ်။ကျွန်တော်တထောင်ထန်တွေကိုငိုင်ရင်ကင်ပြီးငိုင်နေမိတယ်။ပြီးတော့အားလုံးကိုဆွဲဖြက်ပစ်လိုက်ပြီးတရိတ်ဆန်အရင်တစ်ခါလိုပဲဆိုင်ထဲကပြေးထွက်လာမိတယ်။ဖျားဆူရစီရဲ့ကျွန်တော်မျောလဲမိတာသူ့ဆီအားစားတဲ့ဆောင်ပါစားတဲ့ဆောင်မဟုတ်ရင်လားစားတဲ့ချောင်းပါစားတဲ့ချောင်းမဟုတ်ရင်လားစားတဲ့လုံးပါအဲ့ဒီစားတဲ့လုံးကကျွန်တော်ဘွားပဲခုတော့ငွေလေးထောင်နဲ့နောက်တနေ့သူ့ကိုကြောင်းလိုက်ဖို့နေကြလမ်းကနေကျွန်တော်စောင့်ပါတယ်ပညာတတ်မဟုတ်ပေမဲ့ရင်ထဲမှာတိတ်မလာတဲ့စကလုံးနေနေပုံဒါပေမဲ့သူရောက်မလာဘူးကျွန်တော်များနောက်ကျလေသလားဆိုတဲ့အတွင်းနဲ့သူ့အိမ်ကိုသွားတော့သူ့အိမ်မှာရိတ်ခနဲ့မြင်လိုက်ရတယ်။ဒါနဲ့ကျွန်တော်လည်းစောင့်နေကြနေရပြန်စောင့်ပြီမဲ့သူထွက်မလာပါဘူး။တစ်ရက်နှစ်ရက်သုံးရက်ဇက်တိုက်ကျွန်တော်စောင့်ပြီမဲ့သူလုံးဝမလာနိုင်တဲ့သူ့အိမ်ကိုရဲဆိုပြီးကျွန်တော်ဝင်ပြေးပါလေ။ကျွန်တော်ပြန်ရတဲ့စကလုံးကတခွန်းထဲမှာ။တမီးကစောင့်မိုးပဲပြီးသွားပြီလေ။ချောင်းသွားဆီမှာမလို့တော့ပဲ။ကျွန်တော်လက်တီကိုဆုပ်ပြီးပြန်လာခဲ့တယ်။ဒါဆိုရင် तू ကကျွန်တော်ကားဂိတ်ကြိုးပိုးစေး4000ပေးသွားတာပေါ့အဲ့ဒီအတွေ့ရဲ့အတန်နှလုံးသားမှာညာတစ်ချောင်းလို့ခုံနေတယ်နောက်တနေ့ကျွန်တော်သူတို့အိမ်ရှိကိုအခါခါရောက်ပြီမဲ့သူကမှကျွန်တော်ယူမဆိုင်ကြပါဘူး तू နဲ့လည်းနှစ်ခါလောက်မျက်ဝင်ချင်းဆုံပါတယ်ဒါပေမဲ့ဘာရင်ရအောင်မှသူ့စီကကျွန်တော်ပြန်မရအောင်ပထမတစ်ချိန်ကသူ့စပိန်ကြီးကိုရှော့နေတဲ့အချိန်မှာဒုတိယချိန်ကတော့သူ့အိမ်ဝန်ထမ်းမှာ तू ထွက်ရနေတာစပိန်တထွေးကြီးကလေထဲမှာမျောလို့ရယ်သူ့စပိန်တွေကိုတွေ့တော့ကျွန်တော်သတိလွတ်လွတ်ဖြစ်ပြီးအိမ်ထဲကိုပြေးဝင်ပြီးတော့မလို့အသည့်စိတ်ကိုမနေချုပ်တီးထားလိုက်ရတယ်။စပိန်တွေတိတ်လာတဲ့မိန်းမငါအသိနှလုံးကိုစပိန်တွေနဲ့ရစ်ပတ်ပြီးညစ်တက်သွားတဲ့မိန်းမလို့ရင်ထဲမှာအော်ပြစ်လိုက်တာအတန်ကြဲကြီးပဲ။ရင်ထဲကအတန်ဆိုတာကိုပဲကြားရတာဆိုတော့သူမသိဘူးပေါ့လေ။သူ့ကိုကားဂိတ်ကြိုးပုံမလုပ်တော့တဲ့ကကျွန်တော်မှလှုပ်ရှားလို့မရှိတော့ဘူးဖြစ်သွားတယ်။ပြောမှပဲသူမရှိရင်သူ့အလုပ်ကိုမလုပ်ရတော့ရင်ကျွန်တော်ကလူဖို့တရားဆိုတာသတိထားမိသွားတယ်။ကျွန်တော်အရင်ပြန်တော့ပြီးရင်တော့ကတော့ခက်ပြပြနေပြီမဲ့သူ့ကိုမေးမရတော့တာအမှန်ပဲ။ဒီကိစ္စကိုအန်ထုတ်ပြဆင်ရလဲကျွန်တော်ပေါ်တာတွေပဲရှိတယ်။ရှိတော့သူ့တော့အယက်မမှုနဲ့ပြောပြမိတယ်။အမှန်တော့ငါမားတာအမှန်ပဲ။ဟာမင်းပြောတာဘာတွေလဲကွာအမှန်ရင်အမှားရင်အမှန်ရင်မမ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 ပေါ့ကွာ။ဘေးကြီးရဲ့အမှန်ဘီကြီးရဲ့အမမမမမတန်တန်တန်ထားကြတဲ့ကောင်ကကပောက်တဲ့ကရအော်တဲ့ကောင်ကအော်နဲ့ကျွန်တော်ရင်ထဲကစကားဘေးရောက်သွားလည်းမသိတော့ကျွန်တော်ဆိုလိုချင်တာကဒီကိစ္စရဲ့ဖြစ်ရမှကျွန်တော်ရဲ့အခွင့်အရေးမျိုးတက်ခဲ့တဲ့အမားကြောင့်ဆိုတာအေကံမန်နဲ့လို့ဆိုလိုချင်တာပါကားကိတ်ကိုကြိုးပိုးလုပ်ရတဲ့နေ့တွေမှာကျွန်တော်သူ့ကိုဖွင့်ပြောတင်တာပေါ့ဒါပေမဲ့ကျွန်တော်ကဖွင့်ပြောလို့အဆင်မပြေအဲ့ဒီအခွင့်အရေးလေးပါလွတ်လွတ်သွားမှရန်ဆိုးရိမ်နေတော့မပြောဖြစ်ဘူးပုံမြင်ထဲရလို့တနေ့တလုံးရွှေဥဥပြီးနေတဲ့ငန်းကိုဘိုက်မခွဲရဘူးဗျာအခုလို့4000နဲ့စီးရင်ပြက်လုတ်သွားမယ်မှသိရင်ဖွင့်ပြောလိုက်တာပေါ့ကျွန်တော်မူးမူးနဲ့သူတို့အိမ်ရှိကို4-5ခေါက်ရောက်ပါသေးတယ်ကျွန်တော်တရားမှခရုမဆိုင်ကြဘူး
အထူးတက်လည်းဂယူမဆိုင်တာမျိုးလည်းမဟုတ်ပြန်ကျွန်တော်တို့အိမ်ရှိလို့လာတဲ့အတွက်တို့မှဘာပြောင်းလဲမှမရှိဘူးနေမြဲထိုင်မြဲပဲကျွန်တော်ကခွေးလေခွေးလေးတကောင်လို့တို့အိမ်ရှိရဖြစ်ဖြစ်နေရတာကိုကြာလာတော့ရင်ထဲမှာနာလာတယ်ဒါနဲ့မတော်ဖြစ်တော့ကျွန်တော်သူ့စပင်တွေကိုအရန်လွှဲတို့လမ်းထိပ်ကအုတ်ခုံမှာတွားထိုင်လေးရှိပါတယ်လေးငါးရက်နေတော့သူအိမ်အားတယောက်လည်းထွက်လာတယ်လက်ထဲမှာကတ်တော်ဆောင်တွေကိုင်းလို့ဖူးတစ်ဆောင်ငါးဆိုင်ကိုလာတာပါကျွန်တော်လည်းဘာမှမပြောပဲသူ့နောက်ကနေလိုက်လာမိတယ်။သူကကြောမှာခြာထားတဲ့စပင်းရှင်လေးကိုပခုံးကိုကြော်ယူပြီးရင်မက်ရှိမှာခြာလိုက်ရင်ကျွန်တော်ကိုမကြည့်ပဲမိတယ်။ဘာကိစ္စလဲ။နောက်ပတ်စံမပြီးပါနဲ့။ငွေမဲ့လို့မဟုတ်ဘူးစေတနာနဲ့ပါ။သူကဘာမှပြန်မပြောပဲမဲ့ပြုံတစ်ချက်ပြုံပြီးထွက်သွားတယ်။ကျွန်တော်လည်းထွက်လာတော့သူကကျွန်တော်ကိုမကြည့်ဘူးမြတ်။ဒါနဲ့ကျွန်တော်လည်းသူ့ကိုစိတ်ကောက်ပြီးမခေါ်ပဲနေလိုက်တာပေါ့။ကျွန်တော်စိတ်ကူကနောက်တစ်ခါသူနဲ့ပြန်တွေ့ရင်ကျွန်တော်စိတ်ကောက်သွားတော့သူကဘာညာဆိုပြီးပြန်လာချော့ပေါ့ဗျာဒါပေမဲ့တပတ်လောက်ထိသူနဲ့ကျွန်တော်တွေ့ပါအောင်တညာအရက်ဆိုင်ထိုင်နေတော့အောင်တော့ဝင်လာပြီဆက်ပြီးပြီနဲ့ကျွန်တော်ပြောတယ်ဘေးဘင်းကောင်ပါလေလင်းယူတော့မလို့တဲ့ဟဲ့ကောင်ကတို့အာရင်းပေါက်နေကွာဘာလာပြောနေရလဲငါထပီလိုက်ရမလားကျွန်တော်တော်သားတန်းကြောင့်ငါတို့နည်းနည်းတော့ယွန့်သွားတယ်ဟုတ်တယ်လေကျွန်တော်ကထိခနေရှင်ထထပေးတယ်လို့ရက်ွက်တရားကျွန်တော်ဘီလို့ခေါ်ကြတာအမှန်တော့ကျွန်တော်နာမည်ရင်းမြင့်ဆိုပါဒါတော့ငါမသိဘူးကွာရက်ွက်တယ်လမ်းထဲမှာပြောနေရကြားလို့ပြောတာမင်းတို့ဘာပြောလဲစားဟင်းတယ်လို့ကျွန်တော်အတန်ကြောင့်အရေးဆိုင်နေအဆူညံနေရရင်နည်းနည်းတိတ်သွားတယ်ပြီးတော့ကျွန်တော်တို့ဝိုင်းလမ်းကြည့်ကြတာပေါ့ဘီဖြစ်ဖြစ်ကွာမင်းကလေငါတို့ကန့်ချင်တခြားအကန့်ကွာသူမကြိုက်တာမကန့်ပါနဲ့ရောက်ဖ่ายอ่ะอีซี้บ่กว่าอาล้องตะไถเลยเว้ยฮะแกซ้วยเสียชื่ออ่ะซ้วยกว่าบีอ่ะบ่อราดิဝင်มีป่วยแท้ไปมั้ยจนว่าไม่อ่ะတော့ดีลูดิอาล้องยวยอุ๊เนี่ยตะมี้ซ้าบาလို့ထင်တော့မင်းနေခဲ့တော့ကျွန်တော်ဒီကိစ္စကိုショပြစ်လိုက်လို့မှမရတော့တာငါတို့မင်းတို့သူပြောလဲလို့ငါမင်းနေရလေရေလားလေဝင်နိုင်တော့အုပ်စုအဲ့ဒီဝင်ရဲ့ตะมี้เนี่ยပြီးတော့ဖူတစ်ဆောင်ဆိုင်ရဲ့မသိင်းအေးရေထဲတဲ့အပြူကြီးမှာတော်ပြီကျွန်တော်ဆိုင်ထဲကပြေးထွက်ပြီးဝင်းနိုင်တော့အုပ်စုရှာတယ်။တွေ့လို့မေးတော့သူတို့လည်းကြားလို့ပြောတာဆိုတော့ဖေရလွယ်ပြီးရေရဘာမှမရှိလာအောင်။ဒါဆိုရင်တော့ကတော့မှအပြစ်မရှိတော့ဘူးပေါ့။အဲ့ဒီညကျွန်တော်တော်တော်လေးမူးပြစ်လိုက်တယ်။ပေါ်လာတယ်ကလည်းကျွန်တော်ဘက်ကနားတဲ့သူကနားကြပေါ့လေ။သူတို့ကအဲ့လိုပြောလေကျွန်တော်စိတ်ထဲမှာသူနဲ့ကျွန်တော်တကယ်သမီးစားလို့ထင်လာလေပဲ။နောက်ဆုံးအဲ့ဒီကိစ္စကိုသူကိုယ်တိုင်မေးဖို့ဆုံးဖြတ်ပြီးလမ်းထိပ်ကသွားဆောင်ပေမဲ့ပထမနေ့မှမတွေ့ဘူး။ဒုတိယနေ့ကျတော့သူရဲ့ကောင်မလေးတယောက်ရဲ့ယောက်ျားတယောက်ရဲ့ထွက်လာတာတွေ့တယ်။သူကရည်ပြင်းပြုံးတဲ့စကားတွေပြောလို့။သပင်တွေလည်းချစ်ဆက်မိအရှိနှချောင်းခွဲကျဲလို့။ချစ်ဆက်မိဖျားမနေအောင်ဖဲချိုးလေးတွေစီးထားလို့။အဲ့ဒီလေးပါလို့ကျွန်တော်ရှော့ပေးလိုက်ဖို့ဆုံးဖြတ်လိုက်တယ်။အပြန်ကြမှာပဲဆင်းရှင်းမယ်ပေါ့။ကျွန်တော်အုတ်ခုံမှာထိုင်နေအောင်သူလည်းလှမ်းတွေ့မှာပါ။ကျွန်တော်နာရောက်ဖန်နေကြမှာသူ့ဝေနာလို့ကသူ့ရဲ့လက်ကိုဆက်ခနဲလမ်းကိုင်းတယ်။သူကလည်းအဲ့ဒီလိုအပြုံးနဲ့မော့ချင်ရင်သူ့လက်ချောင်းတွေကအားရပါရတိုင်ဆုပ်ပစ်လိုက်တာကိုကျွန်တော်တွေ့လိုက်ရတယ်။ကျွန်တော်ကအုတ်ခုံပေါ်မှာတရေတကောင်ကိုကြံရိတ်ခဲ့တယ်။ကျွန်တော်ကအားလုံးတွေ့လိုက်ရတယ်။ကျွန်တော်ကတော့ဘယ်သူမှမတွေ့ဘူးပေါ့လေ။အဖေကမေးကြမလို့ပဲရှင်းသွားပါပြီ။နောက်နေ့မနေ့မှ၈နိုင်လောက်တည်းကကျွန်တော်တပိုင်းလောက်ကစ်ပြီးနေပြီ။ပြီးတော့သူနဲ့အတူတူရှောက်ခဲ့ဖို့တဲ့ဘူတာကားကိလန်ကိုဆင်းလာခဲ့တယ်။ရင်ထဲမှာနှာနေတယ်ဗျာ။ဘူတာရောက်တော့ထိုင်နေကြလဖေးဆိုင်မှာထိုင်ငင်းနေတော့ဖြုံးဝင်တဲ့သူ့ကိုတွားတွေ့ရယ်သူ့ရယ်ဟိုတနေ့ကတွေ့ခဲ့တဲ့ကောင်မလေးရယ်ကျောင်းဖူးပြုတ်ဆိုင်မှာကျောင်းဖူးတွေရွေးလို့ကြစ်ဆန်ပြီးတော့မနေ့ကလိုပဲကြစ်ထားလို့ဒီစပင်းတွေကိုတခြားလူလက်ထက်ကျွန်တော်ထည့်ပေးလိုက်ရတော့မှလားကျွန်တော်လဖေးဆိုင်ကအာမတ်တို့အချုပ်ဆိုင်ထဲဝင်လိုက်တယ်နောက်ပိုင်းကိစ္စတွေတော့ကျွန်တော်အသေးစိတ်ပြောချင်တော့ဗျာအာမတ်တို့ဆိုင်ရရတဲ့ကက်ချင်းနဲ့သူ့ကြစ်ဆန်ပြီးတခြားကိုဆွဲပြီးအရင်ကနေဆွဲညက်ပစ်လိုက်တယ်အော်တဲ့ဟစ်တဲ့ငူတဲ့ဆွဲတဲ့ထိတ်လန့်တဲ့ကြအတန်တွေပြီးတော့ကျွန်တော်ထောင်ကြပါတယ်သူကတော့အဲ့ဒီလူနဲ့အိမ်ထောင်ကြပါတယ်မင်္ဂလာဆောင်မှာသူကစပင်းအထုနဲ့စလုံးထုံးရတယ်ဆိုပဲဒါတခုထဲနဲ့နေကျွန်တော်ထောင်ကြတာတန်တယ်လို့အမြဲချင်နေနေမိတယ်ပြီးတော့သူ့ဘယ်တော့မှစပင်းရှင်ထားတော့ဦးတဲ့သူ့စပင်းကိုကုန်းဝယ်ပဲထားတော့တယ်တဲ့ထောင်ဝယ်စာလာတွေ့တဲ့အောင်သူကပြောတာပါကောင်းတာပေါ့နောက်ကသူဘသူရဲ့နှလုံးသားအောင်မှာစမိနေနဲ့ရစ်ပတ်ပြီးညှက်တက်လို့မရတော့ဘူးပေါ့ကျွန်တော်ထောင်ကားထွက်တော့နေနေဝင်းဆိုတဲ့မုံစိန်ပေါင်ရောက်တဲ့ကောင်မလေးနဲ့အိမ်ထောင်ကြတယ်ကျွန်တ
ကျွန်တော်အနေအိမ်ထောင်ကြပြီးတော့နိုင်နိုင်ဝင်းနဲ့မော့စိဘာမရောက်တော့ပါဘူးကျွန်တော်တို့เนี่ยအခုဘာလုပ်စားနေတယ်လဲသိလားစပင်းနေလိုက်ဝင်နေတာခမသူတို့လည်းအနေကိုဖျက်ပြီးသူတို့အိမ်ရှိရောက်တဲ့အသက်ကုန်စပင်းကျွတ်တယ်ဝဲတယ်စပင်းနေဝဲတယ်လို့အသက်ကုန်အော်ဟဲရတာတိတ်အရတာရှိရပဲဗျာနားစင်ပြီးခဲ့တဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ကျွန်မရွှေတုတ်ပါ